မြမပလက်ဖောင်းပရိသတ်များမင်္ဂလာပါအပတ်စဉ်တင်ဆက်ပေးနေကြလူမှုဘဝကဏ္ဍကနေကြိုဆိုလိုက်ပါတယ်မြမပလက်ဖောင်းရဲ့လူမှုဘဝကဏ္ဍကနေအမျိုးစုံနဲ့လူနေမှုဘဝတွေကိုတင်ဆက်ပေးနေတာဖြစ်ပြီးဒီတစ်ပတ်မှာလည်းလူတစ်ယောက်ကနေတစ်ယောက်စီလိုအပ်နေတဲ့ပစ္စည်းများကိုလက်ထဲသို့အရောက်ပို့ဆောင်ပေးတဲ့ဝန်ဆောင်မှုလုပ်ငန်းကိုလှုပ်ဆောင်နေကြတဲ့သူ၅ဦးရဲ့အကြောင်းကိုပြောပြပေးချင်ပါတယ်သူတို့တွေရဲ့အကြောင်းတွေကလည်းစိတ်ဝင်စားဖို့ကောင်းတာမို့ဗီဒီယိုလေးကိုဆက်လက်ကြည့်ရှုလိုက်ကြပါအောင်နော်တနေ့တည်းမှာပဲပစ္စည်းတုပ်300နီးပါးကိုလိုက်ပို့နေသူခြေတစ်ဖက်မရှိသူ delivery သမား China Postal Express and Logistics ရဲ့2019နှစ်ကုန်ပိုင်းမှာထုတ်ပြန်ခဲ့တဲ့မှတ်တမ်းများအရတရုတ်ပြည်မှာပစ္စည်းပို့ဆောင်တဲ့အလုပ်ကိုလုပ်နေသူစုစုပေါင်း3တန်းနဲ့အထက်တောင်ရှိတယ်လို့သိရပါတယ်။ရှန်ကွမ်းယူဆိုတဲ့ခြေတစ်ဖက်မရှိသူအမျိုးသားဟာလည်းတရုတ်ပြည်ရဲ့3တန်းကျော်တဲ့ပစ္စည်းပို့ဆောင်သူတွေထဲကတယောက်အပါဝင်ပါပဲ။တားမောင်းများစွာသောသူတွေနဲ့သူညီတဲ့အလုပ်ကိုလုပ်ကိုင်နေသူဖြစ်ပေမဲ့လည်းသူ့ရဲ့ကိုယ်ခန္ဓာချိုးရင်းချက်တစ်ခုကသူ့ကိုထူးခြားတဲ့သူတဦးဖြစ်သွားစေခဲ့တာပါခြေတစ်ဖက်မရှိပေမဲ့လည်းသူများတွေနဲ့တန်းတူပဲအထက်မြင့်တွေကိုပါတက်ပြီးပစ္စည်းပို့ဆောင်ပေးနိုင်တဲ့သူတဦးဖြစ်ပြီးတနည်းကိုပို့ပေးရတဲ့အထုပ်ပေါင်း300နီးပါးကိုလက်ခံရလေလဲရှိပါတယ်ဆရာဝန်တော်နားချလို့မရတဲ့အင်္ဂလန်ကအသက်အကြီးဆုံးသတင်းစာပို့သူအဖိုးအားလုံးသိကြတဲ့အတိုင်းအခုချိန်မှာကိုရိုနာဗိုင်းရပ်စ်ဆိုးကြီးကကမ္ဘာနဲ့တဝမ်းမှာကရောဂါအဖြစ်ဖြစ်ပွားလျက်ရှိနေတာပါ။ဒါကြောင့်ကိုခန့်ဆွမ်းအားနည်းကြပြီးကျန်းမာရေးထိခိုက်လွယ်တဲ့အသက်ကြီးသူအဖိုးဖွားတွေကလည်းအိမ်ထဲမှာပဲအသက်နိုင်ဆုံးနေကြပြီးကျန်းမာရေးကိုဂရုစိုက်နေကြရပါတယ်။ Alan Gillab ဆိုတဲ့84နှစ်အရွယ်အဖိုးကတော့ကိုရိုနာကြောင့်လော့ဒေါင်းချထားတဲ့အချိန်မှာတောင်ဆရာဝန်စီကထောက်ခံချက်တွေကိုစနစ်တကျယူခဲ့ပြီးသူပို့ဆောင်နေကြအိမ်တွေကိုပုံမှန်အတိုင်းသတင်းစာပို့ဝေးနေသူပါအဖိုးကတပတ်မှာ6ရက်အထိအလုပ်လုပ်ပြီးတနေ့ကိုစုစုပေါင်းသတင်းစာအဆောင်20ကျော်ကိုပုံမှန်လိုက်ပို့ပေးနေတာပါကိုရိုနာမဖြစ်ပွားခင်မှာပို့စရာသတင်းစာအဆောင်ရေးများပေမဲ့လည်းကက်ယောဂါစတင်ဖြစ်တဲ့အချိန်ကနေစပြီးပို့ရမယ့်အရေးအတွက်တဖြည်းဖြည်းညွန်နေလာခဲ့တာပါကလေးတစ်ဖက်နဲ့ပစ္စည်းလိုက်ပို့တဲ့အလုပ်ကိုလုပ်နေတဲ့အမျိုးသမီးပစ္စည်းပို့ဆောင်သူလို့ဆိုရရင်အများစုကအားကောင်းတန်မာတဲ့အမျိုးသားတွေပဲလုပ်ကြတယ်လို့သွေးထင်တတ်ကြပါတယ်။မော်စကိုမြို့ကအမျိုးသမီးတယောက်ကတော့သူ့ရဲ့အသက်မွေးဝမ်းကြောင့်အလုပ်ကိုပစ္စည်းပို့ဆောင်ခြင်းကိုလုပ်ကိုင်နေတဲ့သူတဦးပါ။ပစ္စည်းတွေကိုလိုရာကိုပို့ဆောင်ပေးတဲ့အခါမှာတယောက်တည်းလွတ်လွတ်လပ်လပ်နဲ့အရောက်ပို့ပေးရတာမဟုတ်ပဲသူမမှကြီးစုဆောင်ရှောက်ရတဲ့ကလေးငယ်လေးပါရှိနေတာဖြစ်ပါတယ်။ဒါကြောင့်သူမဟာပို့ဆောင်ရမယ့်နေရာတွေကိုသွားတိုင်းသူမရဲ့ကလေးကိုပါနေရာတိုင်းခေါ်သွားရပါတယ်။ဒီအကြောင်းကိုတော့သူမကိုပထမဦးဆုံးတွေ့ရှိခဲ့တဲ့သူတဦးကအင်တာနက်စာမျက်နှာမှာဖြန့်ဝေခဲ့တာကြောင့်အင်တာနက်သုံးသူတွေကြားထဲမှာဟိုလိတကြော်ကြော်ဖြစ်သွားခဲ့ရပါတယ်။ဒီလိုမျိုးကလေးတယောက်ကိုခေါ်ပြီးပစ္စည်းပို့ဆောင်ရေးလုပ်နေရလို့ခမွန်ဖြစ်သူအကြောင်းကိုစုံစမ်းကြတဲ့အခါမှာတော့ခမွန်ဖြစ်သူကတနေ့ကုန်ကွန်ပျူတာရှေ့မှာဂိမ်းဆော့နေတာကြောင့်သူမကိုယ်တိုင်ပဲငွေထွက်ရှာနေရတာလို့စိတ်မကောင်းပွဲသိရပါတယ်။ကျောင်းချိန်မှာကျောင်းမတက်ပဲပစ္စည်းပို့ဆောင်နေတဲ့9နှစ်အရွယ်ကလေးဒီကလေးငယ်လေးကတော့အသက်9နှစ်သာရှိနေသေးတဲ့ကလေးလေးပါ။သူ့ရဲ့အသက်အရွယ်ကကျောင်းတက်နေရမယ့်အရွယ်လေးပါ။ဒါပေမဲ့ကလေးလေးကကျောင်းချိန်တွေမှာအချိန်မိုင်းအလုပ်အဖြစ်ပစ္စည်းပို့ဆောင်တဲ့အလုပ်ကိုလုပ်နေပါတယ်။ကလေးကကြောက်မတက်ပဲအခုလိုမျိုးအလုပ်လုပ်နေတာကိုတွေးမိသွားတာကတော့ကလေးငယ်ရဲ့ဆရာပဲဖြစ်ပါတယ်။အဲ့ဒီအကြောင်းအင်တာနက်မှာပြန့်နှံ့သွားပြီးတဲ့နောက်ပိုင်းမှာကလေးငယ်လေးရဲ့အိမ်ကိုပဲစနစ်တကျပြန်လည်နေရာချထားပေးခဲ့ရပါတယ်။ကလေးရဲ့မိခင်ကကလေးငယ်ငယ်လေးတဲ့ကပြစ်သွားခဲ့တာဖြစ်ပြီးဖခင်ကလည်းတေချာမဆောင်ရှောက်နိုင်တာကြောင့်ကလေးငယ်လေးမှာငယ်ငယ်ရွယ်ရွယ်နဲ့ပဲအလုပ်တွေလုပ်နေရတာဖြစ်ပါတယ်။ကိုဗစ်ကာလမှာပစ္စည်းပို့ဆောင်တဲ့သူအဖြစ်လုပ်ကိုင်နေတဲ့လေယာဉ်မှူးကြီးကိုဗစ် -19 ကပ်ရောဂါကာလအတွင်းထိုင်းနိုင်ငံမှာလေယာဉ်ပျက်သန်းခြင်းတွေကိုရပ်နားပစ်ခဲ့ရပါတယ်။ဒါကြောင့်လည်းလေကြောင်းလိုင်းမှာလုပ်နေတဲ့သူတချို့တဝက်ကလည်းအလုပ်အကိုင်မဲ့တွေဖြစ်ခဲ့ရပြီးတချို့တွေကလည်းလုံလဆအလုပ်တွေကိုရပ်နားပစ်ထားရပါတယ်။နဂရင်အင်တာအမည်ရတဲ့လေယာဉ်မှူးတစ်ယောက်ဟာ၄နှစ်သာလေကြောင်းလိုင်းအတွေ့အကြုံရှိသူတဦးပါကိုဗစ်ကြောင့်လေကြောင်းလိုင်းတွေရပ်နားလိုက်ရတဲ့အခါမှာတော့သူလည်းလုံးစရာအလုပ်တွေအကုန်ရပ်တန့်သွားခဲ့ရပါတယ်။သူ့ရဲ့လစာရဲ့80ရာခိုင်နှုန်းကလည်းဖြတ်တောက်ခံခဲ့ရပြီးမိသားစုစားဝတ်နေရေးကိုအကျက်ရိုက်စေခဲ့ပါတယ်။ပုံမှန်ဝင်ငွေရဖို့အတွက်စဉ်းစားရင်ပစ္စည်းပို့ဆောင်ခြင်းအလုပ်ကိုလုပ်ဖို့အတွက်စဉ်းစားမိခဲ့ပြီးကိုဗစ်ကာလအတွင်းမှာပဲ delivery man အဖြစ်စတင်လုပ်ခဲ့ပါတယ်။
လေရင်မူးကြီးမှာဇနီးတဲ့နဲ့လေးနှစ်အရွယ်သမီးငယ်လေးတယောက်လည်းရှိသေးတာကြောင့်သူအနေနဲ့ဝင်ငွေရဖို့အတွက်အချိန်ပိုင်းအလုပ်အနေနဲ့ဒီအလုပ်ကိုရွေးချယ်ခဲ့တာကလည်းမှန်ကန်တယ်လို့ဆိုရမှာပဲဖြစ်ပါတယ်ဒီတစ်ပတ်မှာတင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးတွေကိုပရိသတ်တွေလည်းသဘောကျမယ်ထင်ပါတယ်နောက်ထပ်လည်းအကြောင်းအရာကောင်းတွေအများကြီးကိုရှာဖွေပြီးတင်ဆက်ပေးသွားမှာဖြစ်လို့မြမ platform page ကိုလည်း like နဲ့ subscribe လို့လှူထားလိုက်ကြဖို့တိုက်တွန်းချင်ပါတယ်